အားလုံးပဲမင်္ဂလာပါကျမတို့ channel မှာပြန်လဲကြိုဆိုလိုက်ပါရယ်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုကတော့ထူးထူးဆန်းဆန်းနဲ့ပေါ့နော်အခုအရန်ကိုပေါက်နေတဲ့ဗီဒီယိုဖြစ်တဲ့ YouTube မှာ relax music ဘယ်လိုမျိုးလုပ်ရတာလဲဆိုတဲ့အကြောင်းနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်တမီးတို့ relax music ဆိုတာဘယ်လိုလဲဆိုရင်တမီးအရင်ဆုံးပြသွားပါမယ်ဒီမှာဆိုကြည့်နိုင်ပါရယ်တမီးတို့ YouTube မှာ relax music လို့ရေးလိုက်မယ်ဆိုရင်ဒီမှာ live တက်နေတာလည်းရှိတယ် live မှာဆိုတော့ကြီးတဲ့လူ 2.9k အများကြီးရှိတယ်ပေါ့နော် view လေးဆိုလည်းအများကြီးရှိတယ်နည်းနည်းအတိုင်းပါပဲအဲ့လိုမျိုးတမီးတို့ဘယ်လိုမျိုးလုပ်ရတာလဲဘယ်လိုမျိုးကနေစပြီးဘယ် effect လေးဘယ် music လေးတုံးရလုံးဘယ်လိုမျိုးလုပ်ရတာလဲဆိုတဲ့အကြောင်းနဲ့တမီးတင်ဆက်ပေးသွားမှာဖြစ်ပါတယ်အဲ့ဒီအတွက်ဒီဗီဒီယိုကိုပြီးဆုံးအောင်ကြည့်ပေးပါကဲအဲ့လိုဆိုရင်တမီးတို့စကြရအောင်အဲ့ဒီအတွက်တမီးတို့မှာဆိုရင် website 3ခုလို့ပါတယ်ပထမ website ကိုပြောပြသွားပါမယ်ပထမ website ကတော့လူသိများပါတယ်တမီးတို့ဓာတ်ပုံလေးဗီဒီယိုတွေ copyright မမိအောင်လို့ပေါ့နော်တမီးတို့ဒီ website ကိုအသုံးပြုပါတယ်လူချင်းမင်းတို့အတွက်ဒီ website ကမလွယ်ကူဘူးတောင်းရတာအဆင်မပြေဘူးဆိုရင်လည်းလူချင်းမင်းတို့နဲ့တက် website ကိုပေါ့နော်အလွယ်တကူသုံးနိုင်ပါတယ်တမီးကြတော့ဒီ website ကိုအလွန်ပဲအသုံးပြုများလို့တမီးဒီ website ကိုပဲအသုံးပြုသွားမှာဖြစ်ပါတယ်အဲ့ဒါဆိုရင်တမီးတို့ဝင်လိုက်တဲ့အချိန်ဒီမှာတမီးတို့ကတဘာဝဆန်ဆန်လေးဗီဒီယိုလေးပေါ့နော်ဗီဒီယိုလေးကိုထည့်ပေးရမှာဖြစ်ပါတယ်အဲ့ဒီအတွက်တမီးတို့တဘာဝဆန်ဆန်ဗီဒီယိုလေးနင်းချနေတာလေးအဲ့လိုမျိုးပုံလေးထည့်ပေးရမှာဖြစ်ပါတယ်တမီးကတော့အခုပေါ့နော်ဒီလိုမျိုးစီးပုံဗီဒီယိုလေးထည့်သွားမှာဖြစ်ပါတယ်တမီးကဘယ်လိုမျိုးပုံစံနဲ့ယူမလဲဆိုတာကြည့်ရအောင်โอเคတမီးဒီဗီဒီယိုကိုတမီး download လုပ်လိုက်မယ်ဒီမှာဆိုရင် download ဆိုတာရှိတယ် download လုပ်လိုက်မယ်โอเคတမီးကဗီဒီယိုတစ်ပုဒ် download ဖြစ်ပြီးနောက်တစ်ခုကျတော့နည်းနည်းလေးပေါ့နော်တောင်တန်းလေးဆိုတော့ mountain ဆိုပြီးလိုက်ပါမယ်ဒီမှာတမီး mountain ဆိုပြီးလိုက်တယ်ပြီးရင်ဒီမှာလည်းနည်းနည်းကြည့်ရတာအဆင်ပြေတာပေါ့နော်နည်းနည်းမျက်စိကိုလည်း relax ဖြစ်တဲ့ပုံလေးပေါ့နော်အဲ့လိုမျိုးပုံလေးထပ်ပြရမှာဖြစ်ပါတယ်တမီးအခုဒီပုံလေးကို download လုပ်လိုက်မယ်တမီးကတော့ sorry ပါတမီးတို့ဗီဒီယိုကို download လုပ်ရမှာဖြစ်ပါတယ်โอเคတမီးကတော့အခုဗီဒီယို3ပုဒ်ကို download လုပ်ထားပါတယ် YouTube မှာဆိုရင်တမီးတို့မြင်တဲ့အတိုင်းပါ relax music ဆိုရင်သူတို့က9နာရီ10နာရီအလောက်အရှိထားပါတယ်ဒါပေမဲ့တမီးတို့ဗီဒီယိုလုပ်တဲ့အချိန်ကျတော့အတိကထားပြီးလဲမှာလားတမီးတို့9ကွက်စာပေါ့နော်တမီးတို့ကွက်တဲ့ကို edit လုပ်ပေးရမှာဖြစ်ပါတယ်9ကွက်စာ edit လုပ်ပြီးပြီဆိုရင်တမီးတို့အဲ့ဒါကိုပဲပြန်ပြီးကျတော့ copy လုပ်လို့ရပါတယ်အဲ့ဒီအတွက်တမီးတို့က9ကွက်စာကိုဗီဒီယိုလုပ်ပေးရတယ်ဒါပေမဲ့အခုကတော့တမီး9ကွက်စာကိုဗီဒီယိုမလုပ်ပေးတော့ပါဘူးတမီး3မိနစ်မဟုတ်ရင်လည်း2မိနစ်စာပဲပေါ့နော်ဘယ်လိုမျိုးလုပ်ရတာလဲဆိုတာကိုပဲပြပြသွားပေးပါမယ်တမီး9ကွက်စာကိုလုပ်ပေးလိုက်မယ်ဆိုရင်ဗီဒီယိုကတော်တော်လေးရှည်သွားမှာဖြစ်တဲ့အတွက်အခုတမီး2မိနစ်စာပဲလုပ်ပေးသွားမှာဖြစ်ပါတယ်အဲ့ဒီအတွက်တမီးတို့ကဗီဒီယိုယူပြီးအခုတမီးတို့music ကိုယူမယ် music ကိုဘယ်နာကနေယူရတာလဲဆိုရင် music ကတော့တမီးတို့ရဲ့ channel မှာပဲရှိတယ်အဲ့ဒီအတွက်စိတ်ပူစရာဘာမှမလိုပါဘူးတမီးတို့ရဲ့ channel ထည့်သွားလိုက်ပါတမီးတို့ရဲ့ channel မှာဝင်လာပြီးဆိုရင်ဒီ audio ဆိုတာလေးရှိပါတယ် audio ထည့်ချက်သွားလိုက်ပါလာပြီးဆိုရင်ဒီ music မှာပေါ့နော်ဒီမှာ search bar ဆိုတာလေးရှိတယ်ဒီ search bar မှာ relax ဆိုပြီးရေးလိုက်ပါဒီလိုမျိုး relax ဆိုပြီးရေးလိုက်မှဆိုရင်သူက relax ရဲ့ song ပေါ့နော် relax ရဲ့ music လေးပဲသူတို့ကချပေးသွားပါတယ်ဒီလိုမျိုးလာပြီဆိုရင်တမီးတို့ဒီဘေးမှာအလွယ်တကူ download လုပ်နိုင်ပါတယ်တမီးကတော့အခုဒီတပုတ်ပေါ့နော်သူက4မိနစ်စာရှိတယ်အဲ့တပုတ်တမီး download လုပ်လိုက်တယ်ပြီးရင်တမီးရဲ့ download ကပြီးသွားပြီတမီးတို့ next step ကိုသွားမယ်အခုတမီး2 step ပြီးနောက်တမီး3 step ကိုသွားပါမယ်3 step ကိုသွားဖို့ဆိုရင်လည်းတမီးတို့မှာ website တစ်ခုလိုတယ်အဲ့ website နာမည်ကြတော့တမီးတို့မှာဒီ website ကိုလိုပါတယ်ဒီ website ကြတော့သူက AI ကိုအသုံးပြုပြီးကြတော့သူက post လေးပါလေပေါ့နော်အဲ့လိုရေးပေးတယ်ဒါတမီးတို့ဘာလို့သုံးပေးရတာလဲဆိုရင်တချို့နေရာမှာပေါ့နော်တမီးတို့ relax music ဆိုတာဘာလဲဆိုတဲ့အကြောင်းကိုတမီးတို့နည်းနည်းပပပြောပေးရပါတယ်တမီးတို့အင်္ဂလိပ်လည်းအတန်တိတ်မပြီးဘူးအဲ့လိုမျိုးပြောရတာလည်းနည်းနည်းပပရှက်တယ်ဆိုရင်တမီးတို့ဒီ website ကိုအလက်တကူအသုံးပြုနိုင်ပါတယ်တကယ်တော့အင်္ဂလိပ်ကိုပြောမယ်ရတလောက်ကိုပြောမယ်ဆိုပြီးကြတော့ရှိတဲ့လူကြတော့တမီးတို့ record လုပ်ပြီးကြတော့ထည့်နိုင်ပါတယ်အခုတမီးကတော့ဒီ website ကိုအသုံးပြုပြီးပြသွားမှာဖြစ်ပါတယ်အဲ့ဒီအတွက်တမီးတို့ relax ဆိုတဲ့အကြောင်းနဲ့ပေါ့နော်နည်းနည်းပပတမီးတို့ Google မှာတွားပြီးရှာပါမယ်တမီးဒီမှာ Google မှာလာတဲ့အချိန်သူ့မှာအများကြီးရှိပါတယ်အဲ့ထဲမှာတမီးတို့နည်းနည်းကောင်းတဲ့ဟာပေါ့နော်
အဲ့ဒါကိုသမီးတို့အသုံးပြုရမှာဖြစ်ပါတယ်ဒီမှာပါသမီးကတော့ဒီ website ကိုအသုံးပြုပါတယ်ပြီးရင်သမီးနည်းနည်းဒီလောက်ပေါ့နော်ပထမအပိုက်ကိုသမီး copy လုပ်တယ်ပြီးရင်သမီးတို့ခဏတော့ဖွင့်ထားတဲ့ website ကိုဒီ website ကိုသမီး login လုပ်လိုက်အောင်မယ်လူချင်းမင်းတို့ login မလုပ်ထားဘူးဆိုရင်လည်းအလွယ်တကူ login လုပ်နိုင်ပါတယ်သမီးကဒါဒီ app ကိုဒီ website ကို login လုပ်ပြီးသားပါလူချင်းမင်းတို့မလုပ်ရသေးဘူးဆိုရင်လည်းဝင်ရောက်ပြီး login လုပ်နိုင်ပါတယ်ပြီးရင်ဒီမှာသမီး new file ယူတယ်ဒီမှာmusic ဆိုပြီးလိုက်တယ်ပြီးရင်သမီးခဏတော့ copy လုပ်ထားတဲ့ဟာကိုပေါ့နော်ဒီမှာလာထည့်လိုက်မယ်အဲ့လောက်ပြီးပြီဆိုရင်သမီးတို့ဒီဘေးမှာဘာ language ယူချင်တာတော့သမီးတို့အခုအင်္ဂလိပ်နဲ့ပြောသွားမှာဖြစ်တဲ့အတွက် US ကိုပဲထားမယ်ဒီမှာလဲလူချင်းမင်းတို့ပေါ့နော်နှစ်သက်တာကိုအလွယ်တကူယူနိုင်ပါတယ်သမီးကတော့အခုဒါပဲထားမယ်ပြီးရင်ဒီတစ်ခုမှာနောက်ဆုံးတစ်ခု choose your course ဆိုတာလေးရှိတယ်အဲ့မှာကျတော့ဘာအတွက်အသုံးပြုမှာလဲbusiness အတွက်လားတခုခုပေါ့နော်လူချင်းမင်းတို့ဘာအတွက်ကိုအသုံးပြုတာလဲဒီမှာသမီးတို့မှာအများကြီးရှိတယ်အဲ့ဒါကိုရွေးချယ်နိုင်ပါတယ်သမီးကအခုဒီ idea ဆိုတဲ့ဟာကိုအသုံးပြုမယ်ပြီးရင်အဲ့လိုမျိုးနှိုက်လိုက်မယ်ဆိုရင်သမီးတို့ကနောက်ထပ် box လေးကြားလာပါတယ် AI ဆိုတဲ့နေရာမှာကျတော့သမီးတို့အဓိကဘာအကြောင်းနဲ့ရေးချင်တာတော့ keyword ကိုအဓိကထည့်ပြရမှာဖြစ်ပါတယ်အခုသမီးတို့ထည့်သွားမယ့် keyword ကတော့ relax music ဖြစ်တဲ့အတွက်သမီးဒီမှာ relax music လို့ပဲရေးပေးသွားပါမယ် okay သမီး relax music လို့ရေးပေးပါပြီပြီးရင်ဒီအဝါရောင်လေးမှာပေါ့နော်တစ်ချက်နေလို့ရပါတယ်ပြီးရင်သူကနည်းနည်းတော့စောင့်ပေးရပါတယ်3စက္ကန့်မဟုတ်ရင်လည်း5စက္ကန့်ကိုစောင့်ပေးရတယ်ပြီးရင်သူက AI နဲ့ရေးပေးတာဖြစ်တဲ့အတွက်လာပါပြီလာတဲ့အချိန်သမီးတို့ဒီမှာမလိုတဲ့ဟာကျတော့ဒီတက်တက်စာကြောင်းတက်တက်လေးပေါ့နော်သူကအတိတ်ပဲပြန်ဖွင့်ထားတာဖြစ်တဲ့အတွက်သမီးတို့ကအဲ့လိုမျိုးတက်တက်လေးကိုမယူတော့ဘူးဆိုရင်သမီးတို့ delete လုပ်လို့ရပါတယ်သမီးကတော့မလိုချင်ဒီကသူအတိတ်ပဲပြန်ဖွင့်ထားတာအတွက်ပါသမီးကသူ့ရဲ့အတိတ်ပဲကိုမလိုချင်သူတို့ရဲ့ခေါင်းစဉ်ကိုပဲလိုချင်တာဖြစ်တဲ့အတွက်သမီးအဲ့ခေါင်းစဉ်ကိုပဲယူတယ်ပြီးရင်သမီးတို့ဗီဒီယိုလာပြီးဆိုအစဆုံးမှာပေါ့နော်မင်္ဂလာပါရှင်အဲ့လိုလေးပြောတယ်ဒါပေမဲ့အင်္ဂလိပ်မှာဆိုလဲပြောတယ် hello hi friend how are you အဲ့လိုပြောတယ်အဲ့ဒီအတွက်သမီးတို့ဒီအပေါ်ဆုံးမှာပေါ့နော်ကိုအရင်ဆုံးမိတ်ဆက်ရမှာဖြစ်ပါတယ်အဲ့လိုဆိုသမီးရေးလိုက်ပါမယ်โอเคသမီးကတော့ဒီမျိုးခေါင်းစဉ်ကိုရေးလိုက်တယ်သမီးတို့ဒီလောက်ပြီးပြီဆိုရင်သမီးတို့လိုချင်တဲ့အပိုင်းကိုတော့သမီးတို့ရသွားပါပြီအခုနောက်တစ်ချက်ကျတော့သမီးတို့ step 4ကိုတွားရမှာဖြစ်ပါတယ် step 4မှာသမီးတို့ဘာလို့လုပ်မှလဲဆိုရင် video editing လုပ်မယ်အဲ့လိုမျိုးပုံစံနဲ့လုပ်ပြီးသွားမှာဖြစ်ပါတယ်အဲ့ဒီအတွက်သမီးတို့ကဒီ hello friend ကနေဒီပထမတစ်ပိုက်ပေါ့နော်သမီးတို့အဲ့လောက်ထိကိုကူးလိုက်မယ်သမီးကူးပြီး select လုပ်ပြီးကြတော့သမီး copy လုပ်တယ်ပြီးရင်သမီးတို့ရဲ့နောက်ဆုံး website ကတော့ဒီ website ပါပဲဒီမှာဆိုလဲလူချင်းမင်းတို့တစ်ချက်သုံးကြည့်ပါအဆင်ပြေတယ်ဆိုရင်လည်းသုံးဖို့ကြတော့သမီးတို့အရင်ဆုံး login အဲ့ဒီအတွက်သမီးအရင်ဆုံး login လုပ်လိုက်မယ်ဒီမှာပါသမီး login လုပ်ပြီးပါပြီ login လုပ်ပြီးပြီဆိုအရင်ဆုံးဒီလိုမျိုးပုံစံလာပါတယ်သမီးတို့က create new video လုပ်မှာဖြစ်တဲ့အတွက်ဒီမှာပေါ့နော် create new ဆိုတာဟာကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီလိုမျိုးပုံစံလေးလာပါတယ်သမီးတို့အရင်ဆုံးထည့်ရမှာကသမီးတို့ခဏတော့ copy လုပ်ထားတဲ့စာသားပေါ့နော်သမီးတို့အရင်ဆုံးစကားပြောတဲ့ပုံစံနဲ့သမီးတို့လုပ်ပြရမှာဖြစ်တဲ့အတွက်ဒီဘေးမှာ record ဆိုတာလေးရှိတယ်အဲ့ဒါကိုတစ်ချက်နှိပ်ပေးပါပြီးရင်ဒီလိုမျိုးပုံစံလေးလာပါတယ်ဒီအောက်ဆုံးမှာ start to speak ဆိုတာလေးရှိတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီလိုမျိုးပုံစံလေးလာပါတယ်ဒီမှာသမီးတို့ကခဏတော့ပထမတစ်ခုကျတော့ language ဖြစ်တယ်language မှာသမီးတို့ခဏတော့ US လောက်ထားတဲ့အတွက်သမီးတို့ US ပဲနေမယ်ပြီးရင်ဒီမှာ voice မှာဆိုလဲကိုကြိုက်တဲ့ voice ကိုအလွယ်တကူရွေးလို့ရပါတယ်သမီးကတော့အခုဒီ voice ကိုပဲယူလိုက်မယ်ပြီးရင်ဒီနေရာမှာသမီးတို့ခဏတော့ copy လုပ်ထားတဲ့ဟာကိုထည့်မယ်ပြီးရင်သမီးတို့ကဒါ relax ဖြစ်တဲ့အတွက်သမီးတို့အတန်နဲ့ slow နဲ့တွားရမှာဖြစ်တဲ့အတွက်ဒီမှာသမီးနဲ့ slow လုပ်လိုက်မယ်ဒီမှာဆိုလဲကိုဘယ်လိုမျိုးပုံစံနဲ့လို့ချင်တော့အဲ့လိုမျိုးပုံစံကိုရွေးချယ်လို့ရပါတယ်ပြီးရင်ဒီမှာ preview ကြည့်လို့ရပါတယ်သမီးဖွင့်ပြပါမယ် Hello friend, today we will discuss power of relax music. Releasing stress through the power of music. Music ဒီလောက်ပြီးပြီဆိုရင် save to ဆိုတဲ့ဟာကိုနှိပ်ပြရမှာဖြစ်ပါတယ်ပြီးရင်သူကဒီမှာထည့်နေတဲ့အတွက်အချိန်နည်းနည်းလောက်ပြရတယ်
ပြီးရင်ဒီမှာသမီးတို့ဟာ31စက္ကန့်ရှိတယ်အဲ့ဒါကိုသမီးနှိပ်ပြီးကြတော့ဒီမှာလာထည့်မယ် Hello friend, today we will discuss power of relaxed music. copy လုပ်ထားတဲ့စာသားကိုသမီးတို့ကအတန်နဲ့ထည့်ပြလိုက်ပြီးအခုသမီးတို့နောက်တစ်ဆက်ကြတော့သမီးတို့ video ရဲ့ music ရဲ့ထည့်မှာဖြစ်ပါတယ်အဲ့ဒီအတွက်ဒီမှာ input ဆိုတဲ့ဟာရှိတယ်အဲ့ဒါကိုတစ်ချက်နှိပ်ပါပြီးရင်သမီးတို့ download လုပ်ထားတဲ့ location ပေါ့နော် download လုပ်ထားတဲ့နေရာကိုတွားပြီးကြတော့အဲ့ video လေးအဲ့ music လေးထည့်ပြရမှာဖြစ်ပါတယ်သူ့ကိုကြတော့နည်းနည်းအချိန်နည်းနည်းပြပတော့ပြရတယ်နော်သူက online ကနေအသုံးပြုတာဖြစ်တဲ့အတွက်ပြီးရင်သမီးတို့ဒီ video ပေါ့နော်ဒီမှာ plus လေးရှိတယ်အဲ့ plus ကိုနှိပ်ပြီးကြတော့လည်းအလွယ်တကူထည့်နိုင်ပါတယ်သမီးကတော့ဒီလိုထည့်လိုက်တယ် okay ဒီလောက်ပဲယူမယ်ပြီးရင်သမီးရဲ့ music ကိုလည်းဒီ plus ကိုနှိပ်ပြီးထည့်လိုက်မယ်သမီးတို့ဒီ video ရဲ့ music ရဲ့သမီးတို့ခဏတော့အတန်လောက်တာရဲ့3ခုလုံးထည့်ပြီးဆိုရင်သမီးတို့ဒီညမှာအတိတ်ကထားရမှာကဒီသမီးတို့ခဏတော့နော် YouTube ကနေ copyright ဆိုတဲ့ဟာပေါ့နော်အဲ music ကိုသမီးတို့ကနည်းနည်းလေးအတန်တူးပြရပါတယ်ပြီးရင်ခဏတော့သမီးတို့ hello friends ဆိုတဲ့ဟာကိုကြာသမီးတို့နည်းနည်းလေးအတန်တင်ပြရပါတယ်ပြီးရင်နားထောင်ကြည့်မယ်နော် Hello friend, today we will discuss power of relaxed music. Releasing stress through the power of music. Music can have a profound effect on both the emotions and the နားထောင်ရတယ်လည်းအဆင်ပြေတယ်ဒါမဲ့ဒီစာသားကိုသမီးတို့ဗီဒီယိုတစ်ပုတ်လုံးမှတောင်းရမှာမဟုတ်ပါဘူးနည်းနည်းလေးပေါ့နော်တနိုင်ပြီးဆိုနည်းနည်းလေး introduce လုပ်တာမိတ်ဆက်တာပုံစံနဲ့ပေါ့နော်အဲ့လိုမျိုးပုံစံနဲ့ထည့်ပြရတာဖြစ်ပါတယ်ပြီးရင်သမီးတို့ဒီလောက်ပြီးဆိုရင်ဒီအပေါ်မှာပေါ့နော်အပြာရောင် box နဲ့ export ဆိုတာလေးရှိတယ်ဒီမှာ export လုပ်နိုင်ပါတယ်ဘယ် size နဲ့လိုချင်အောင်အဲ့ size ကိုသမီးတို့ export လုပ်လို့ရပါတယ်ဒီနေ့ကတော့ဒီ relax music ကိုဘယ်လိုလုပ်ရတာလဲဆိုတဲ့အကြောင်းနဲ့တင်ဆက်ပေးသွားတာပါနဲ့တက်တဲ့ဆိုရင်လည်း like share comment လုပ်ပေးကြပါနားမလည်တဲ့ဟာရှိရင်လည်း comment box မှာမေးမြန်းနိုင်ပါတယ်မဟုတ်ရင်လည်း Telegram group မှာလာပြီးမေးမြန်းနိုင်ပါတယ် Telegram group ကိုလည်းအောက်မှာ comment box မှာပေးထားပါမယ်ဝင်အောင် join လို့ရပါတယ်ကျေးဇူးပါပြီးဆုံးကြည့်ပေးတဲ့လူကြီးမများအားလုံးကိုအထူးပင်ကျေးဇူးတင်ပါတယ်